ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကျတော့ဒီထိုင်းနိုင်ငံနဲ့ဆိုင်တဲ့အကြောင်းအရာပါဒီထိုင်းနိုင်ငံတောင်ပိုင်းမှာရေကြီးရှမ်းမှုတွေဖြစ်ပေါ်နေတယ်ဆိုတဲ့သတင်းအကြောင်းအရာပါဒီထိုင်းနိုင်ငံတောင်ပိုင်းမှာဒီမိုးသည်ပြီးတော့ရေကြီးရှမ်းမှုတွေဖြစ်ပွားနေတဲ့အတွက်ကြောင့်မို့လို့ဒီစာတင်ကျောင်းတွေတရုတ်ပို့ဆောင်ရေးကဏ္ဍတွေမှာခက်ခဲတွေကြုံတွေ့နေရတယ်ပဲဆိုပြီးတော့လည်းပဲထိုင်းနိုင်ငံရဲ့ပေါ့နော်အာဏာပိုင်တွေကနေပြီးတော့ဒါပြောဆိုလိုက်ပါတယ်ထိုင်းနိုင်ငံတောင်ပိုင်းကဒေသ12ခုမှာနေထိုင်တဲ့ဒေသခံထောင်ထဲချီတဲ့လူဦးရေဟာဆိုရင်တော့ဒါပြီးခဲ့တဲ့ဇာတာပတိနေ့ကနေပြီးတော့စပြီးတော့ရေကြီးရှမ်းမှုတွေရင်ဆိုင်နေရတာဖြစ်တယ်ဆိုပြီးတော့ဒေသဆိုင်ရာပေါ့နော်အာဏာပိုင်တွေကနေပြီးတော့ဒါပြောဆိုထားမှုတွေရှိထားပါတယ်ခင်ဗျာဒါတွေပြင်ကိုပဲပင်လယ်ကွေးနဲ့ထိုင်းနိုင်ငံတောင်ပိုင်းဒေသကိုဖြတ်သန်းလာတဲ့အားကောင်းတဲ့အရှိမြောင်မုတ်တုံလေးဒါတွေကြောင့်ပဲထိုင်းနိုင်ငံတောင်ပိုင်းကဒေသတွေမှာဆိုရင်မိုးသည်ဓာတ်တွေဖြစ်လာနိုင်ငယ်ဆိုပြီးတော့လည်းထိုင်းမိုးလေဝသဌာနကနေခန့်မှန်းထားတာပါရေကြီးရေရှမ်းမှုတွေကြောင့်ပဲထိုင်းနိုင်ငံတောင်ပိုင်းမှာတေဆုံးသူကတော့17ဦးထက်မနည်းရှိသွားပြီဖြစ်တယ်ဆိုပြီးတော့လည်းကယ်ဆယ်ရေးအဖွဲ့ကပြောကြားထားပါတယ်ရေကြီးရေရှမ်းမှုတွေကြောင့်ဒါထိုင်းနိုင်ငံရဲ့မြို့တော်ဘန်ကောက်ကနေဆောင်းကလာမြို့ကိုပြေးဆွဲနေတဲ့ယထာခီစဉ်ကိုလည်းယာယီရနာထားပြီးဖြစ်ပြီးတော့ဝင်းလန်တဲ့ဒေတာတချို့ကလမ်းအချို့ဟာဆိုရင်လဲတွာလာလို့မရနိုင်တဲ့အခြေကိုပဲပျက်စီးနေပါတယ်ဆိုပြီးတော့လည်းထိုင်းအာဏာပိုင်တွေကပြောကြားထားတာဖြစ်ပါတယ်ဟုတ်ပါတယ်ဒီထိုင်းနိုင်ငံတောင်ပိုင်းရဲ့ပေါ့နော်ဒေသ12ခုမှာဆိုလို့ရှိရင်ကြေးရှမ်းမှုတွေဖြစ်နေတာပြီးခဲ့တဲ့တစ်ပတ်ကြာသာပြည်နေကြရဆိုတဲ့ခါကျတော့ဒီကနေ့ထိဆိုလို့ရှိရင်တစ်ပတ်ထိရှိသွားပြီပေါ့နော်ဒီဆုံးသူရေအတွက်ကဆိုလို့ရှိရင်လည်း17ဦးလောက်ထိရှိသွားပြီဒါပေမဲ့တချို့သတင်းမီဒီယာတွေမှာဖော်ပြမှုတွေကဆိုလို့ရှိရင်လည်း12ဦးလောက်ထိရှိရဆိုပြီးတော့လည်းဒါပြောဆိုမှုတွေတော့ရှိထားတယ်ပေါ့အခုဆိုလို့ရှိရင်ဒီကြေးရှမ်းမှုတန်ခံနေရတဲ့ဒေသတွေကိုဆိုလို့ရှိရင်ကယ်ဆယ်ရေးအဖွဲ့တွေနဲ့စစ်သားတွေကိုဆေးလွတ်ပြီးတော့ဒေသခံတွေကိုဘေးလွတ်ရာတွေကိုရွှေ့ပြောင်းပေးတာတွေအစားအစာနဲ့အခြေခံလိုအပ်တဲ့ဒီပစ္စည်းတွေထောက်ပံ့ပေးဖို့အတွက်ကိုအမိန့်ထုတ်ပြန်ထားမှုတွေရှိထားတယ်ဆိုပြီးတော့လည်းပဲထိုင်းအစိုးရကတော့ဆိုထားပါတယ်ရေကြီးရှမ်းမှုတံကိုအစိုးရဆုံးခံနေရတဲ့ဒီဆောင်းကလာခရိုင်မှာဆိုရင်တော့ဒါစာတင်ကျောင်းတွေကိုဘေးကင်းတဲ့အထိပိတ်ထားဖို့အတွက်ကိုအမိန့်ထုတ်ပြန်ထားပါတယ်ဆိုပြီးတော့လည်းပဲဒေသဆိုင်ရာအာဏာပိုင်တွေကနေပြီးတော့ပြောဆိုမှုတွေရှိထားပါတယ်ခင်ဗျဟုတ်ကဲ့ပါဒါကတော့ထိုင်းနိုင်ငံတောင်ပိုင်းမှာရေကြီးရှမ်းမှုတွေဖြစ်ပွားနေတဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ